Patama Kabasega Pacha Piatane. ကျွန်တော်ကဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးပါကျွန်တော်ကဒီဗီဒီယိုလေးထဲမှာခက်ခဲနေတဲ့ဂျီဒီပါလာရဲ့ဂျီကိုဘယ်လိုမျိုးလွယ်ကူအောင်လုပ်ရမလဲဆိုတာကိုကျွန်တော်ပြောပြပေးထားပါတယ်ဆိုတော့ပထမဆုံးနည်းလမ်းလေးကကြောင့်ဒီ science ဆိုတဲ့ strategy language အလေးလာတဲ့တူတွေအတွက်တော့လုံးဝအထောက်အကူပြုရနည်းလမ်းလေးပါ GD ရဲ့ main ဘုံစံကအပေါ်မှာကျွန်တော်တို့ဒီစာပိုက်လေးတွေစောင်းပါလေးတွေပေးထားမယ်အဲ့ဒါကိုကိုကဖတ်ပြီးတော့အောက်မှာရှိတဲ့မေးခွန်းတွေကိုသွားပြီးတော့ဖြေပေးရမယ်။ဒါပေမဲ့ကျောင်းသားအများစုရဲ့ပြဿနာကကျွန်တော်တို့ဒီစာဖတ်တဲ့နေရာမှာသွားပြီးတော့ကြာနေတတ်ကြတယ်။ဆိုတော့အကြောင်းရင်းကအရင်တော့ကကို့အနေနဲ့ဒီအင်္ဂလိပ်စာဖတ်တဲ့နေရာမှာအားနည်းခဲ့တဲ့အတွက်ကြောင့်လည်းဖြစ်နိုင်သလိုစာပိုက်တွေမှာကိုမသိတဲ့စကားလုံးတွေပါနေတဲ့အတွက်ကြောင့်လည်းဖြစ်နိုင်တယ်။ဆိုတော့ကျွန်တော်တို့အနေနဲ့ GED မှာလွယ်ကူကူနဲ့ကျွန်တော်ဖြေဆိုချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီစာဖတ်အားကိုအရင်ဆုံးလေ့ကျင့်ပေးရပါမယ်။ဥပမာကျွန်တော်ဒီ science ဆိုလို့ရှိရင်တိရစ္ဆာန်အကြောင်းလေးတွေအပင်အကြောင်းလေးတွေကျွန်တော်ဒီ social study ဆိုလို့ရှိရင်ကျွန်တော်ဒီပထမ capacity ဒုတိယ capacity တို့ကျွန်တော်ဒီ language ရဲ့ s ဆိုလို့ရှိရင်ကျွန်တော်ဒီ short story လေးတွေပြီးတော့ဒီအင်္ဂလိပ်ကိုရေးရတဲ့ကျွန်တော်ဝတ္ထုလေးတွေပေါ့နော် live ဖတ်ပြီးမှဆိုလို့ရှိရင်တော့ကိုယ့်ရဲ့ဒီစာဖတ်အားကတိတိတ္တာကြီးကိုနှိမ့်မြလာမှာဖြစ်ပါတယ်။အဓိကကျွန်တော်စာဖတ်ရဆိုတာကကျွန်တော်ဒီစာဖတ်အားကိုပုံပြီးတော့မြင်အောင်လုပ်တာရယ်ပြီးတော့ဒီစာပိုက်ထဲမှာရှိတဲ့စကားလုံးတွေကိုပုံပြီးတော့ရင်းနှီးအောင်လေ့ကျင့်တာပဲဖြစ်တယ်။တကယ်ကိုရစာဖတ်အားကလည်းတော်တော်လေးမြင်လာပြီးစာပိုက်တွေကလည်းပုံပြီးတော့နားလည်လာပြီးပြီးတော့ဒီစကားလုံးတွေကလည်းပုံပြီးတော့ရင်းနှီးလာပြီးဆိုလို့ရှိရင် GD ဆောင်ွက်ကြီးကထင်သလောက်မခက်တော့ပါဘူး Okay ဒုတိယတစ်ချက်ကတော့ကျွန်တော်ဒီနှုတ်ထုတ်ခြင်းပါတော့ဒီနှုတ်ထုတ်တာကကျွန်တော် GD လေ့လာတဲ့နေရာမှာတအားကိုအရေးပါပါတယ်ဥပမာကိုကဒီ social study လေ့လာမယ်ဆိုလို့ရှိရင်ဒီပထမကဘာစစ်ကြီးကဘာကြောင်ဖြစ်ရတယ်လဲဘယ်လိုမျိုးပြီးဆုံးသွားတယ်လဲဒီကအရေးကြီးမဲ့ထင်ရတဲ့နှုတ်လေးတွေကိုကျွန်တော်ဒီစာအုပ်လေးဖြစ်ဖြစ်ကိုယ့်ရဲ့တက်ဘလက်မှာဖြစ်ဖြစ်လိုက်ပြီးတော့မှတ်ထားပြီးပါကိုကစာလေးပြန်ကြည့်တဲ့အခါဒါမှမဟုတ်စာမွေးဖြည့်ခင်ဒီလိုစာလေးပြန်ညွှန်ရတဲ့အခါမှာဆိုလို့ရှိရင်ကိုမှတ်ခဲ့တဲ့နှုတ်လေးတွေကကိုအတွက်အရန်ကိုအကျိုးရှိပါတယ်ဆိုတော့နောက်တစ်ချက်ကကျွန်တော်ဒီ study plan ဆွဲတာပါဆိုတော့ကျွန်တော် GD လေ့လာတဲ့နေရာမှာ study plan ကအရန်ကိုအရေးကြီးပါတယ်ကိုကတစ်ရက်ကိုဘယ်နဲ့ပါတာလုပ်မလဲတစ်ရက်ကိုအချိန်ဘယ်လောက်ထိပေးမှာလဲကိုအားနေတဲ့ဘာသာရပ်ကိုဘယ်လိုမျိုးဖိလုပ်မလဲဆိုတော့အဲ့လိုမျိုး study plan လေးတွေဆွဲထားမှဆိုလို့ရှိရင်ပုံပြီးတော့အဆင်ပြေတယ်အဓိကတော့ကိုအားတဲ့အချိန်ကိုပြီးနိုင်တဲ့အချိန်နဲ့ကိုလည်လာမဲ့ဘာသာရပ်ကိုစီစီချာလေးအချိန်ချာလေးဆွဲရပါဥပမာကိုကမနက်ပိုင်းအလုပ်ရှိရဆိုလို့ရှိရင်ညပိုင်းမှာဘယ်နှဘာသာခွဲလုပ်မလဲမဆိုကြောင်ည6နာရီနေ7နာရီဆိုလို့ရှိရင်တင်ချာဒါမှမဟုတ်ရှိရင်လည်းတဘာသာကို2နာရီစီပြင်မလား2နာရီစီပြင်မလားစီစီချာလေးခွဲလုပ်သိချင်ပါတယ်အကယ်၍ကိုမှ study plan မရှိထောက်ဆိုလို့ရှိရင်တရတရဘာလုပ်ရမလဲဆိုတာလည်းမသိစိတ်ကူပေါတဲ့ဘာသာကိုထားလို့မိလိုက်မယ်ဆိုလို့ရှိရင် GE ကထင်သလောက်လွယ်ကူလာမှာမဟုတ်ပါဘူးဆိုတော့နောက်တစ်ချက်အနေနဲ့ကိုနားမလည်လို့ရှိရင်မေးပါကိုက GE လေ့လာတဲ့ကာလအတွင်းမှာကိုနားမလည်တဲ့ပုံစံကိုနားမလည်တဲ့ဘောတရားဆိုလို့ရှိရင်လည်းရှိကောင်းရှိလာလိမ့်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီဆရာဆရာမပဲဖြစ်ဖြစ်ကိုထက်ဒီဝါရှင်တဲ့ senior တွေပါဖြစ်ဖြစ်မေးဖို့ဦးမလေးပါနဲ့ပြီးတော့ကိုတက်စီနီယာကြားတဲ့ G level မှာအတွေ့အကြုံရှိတဲ့ကိုရီမတွေကိုလည်း G နဲ့ပတ်သက်တဲ့အကြောင်းတွေလည်းမေးပါသူတို့ GD ဆောင်ပွဲကြီးကိုဘယ်လိုမျိုးအောင်ခဲ့တယ်လဲဘယ်နည်းလမ်းတွေသုံးပြီးတော့အောင်ခဲ့တယ်လဲအစရှိနေပြီပေါ့နော် G နဲ့ပတ်သက်တဲ့ရာဆိုလို့ရှိရင် live ပြီးတော့မေးပါမေးဖို့မကြောက်ပါနဲ့မေးဖို့မရှက်ပါနဲ့အကုန်လုံးကအကျိုးရှိတဲ့ရာကြီးပါပါဆိုတော့ကျွန်တော်နောက်ဆုံးပြောချင်တဲ့အချက်ကတော့သင်တန်းရွေးချယ်ခြင်းပါသင်တန်းရွေးချယ်ခြင်းကကိုယ့်ရဲ့ learning process ကိုတအားအကျိုးတရားမှုရှိပါတယ်ကိုက GD ကိုစတင်လေ့လာပြီးဆိုကြတဲ့ကကိုကို GD နဲ့ပတ်သက်တဲ့အကြောင်းတွေ GD ဘာသာရပ်လေးတွေပြီးတော့ GD ကိုလေ့လာတဲ့နည်းလမ်းလေးတွေကိုလမ်းညွှန်ပေးမယ်ဒုတိယတော့အနည်းဆုံးလိုအပ်ပါတယ်တချို့တွေကတော့ကျွန်တော်ဒီစာအုပ်ပဲတယ်ပြီးတော့ဒီ YouTube ကနေဖြစ်ဖြစ် Internet ကနေဖြစ်ဖြစ်သွားပြီးတော့ search တာတွေလုပ်ကြတာများတယ်ဒါပေမဲ့အများစုကတော့ကျွန်တော်သင်တန်းတက်ကြတာများပါတယ်ဒီနေရာမှာကိုတက်တဲ့သင်တန်းကကိုအတွက်ကိုအရင်ရေးပါပါတယ်ကိုရွေးချယ်လိုက်တဲ့သင်တန်းကကိုကိုဘလောက်ထိအကောင်းဆုံးရလက်ထွက်အောင်တင်ပြနိုင်တယ်လဲGD နဲ့ပတ်သက်တဲ့အရာတွေ GD ဘာသာရပ်အကြောင်းတွေ GD မေးခွန်းချင်းကမှုချင်းကနေတွေဘာတွေအကုန်လုံးကိုတတိတိချာလမ်းညွှန်နိုင်မဲ့တင်နန်းကိုတော့ဝီချေဖို့လိုအပ်ပါတယ်။ကိုက GD တက်မယ်လို့စဉ်းစားထားလို့ရှိရင်တင်နန်းလေးကိုတေချာလေးစောစောမှတေချာလေးယူချေပါ။ကဲ၍တင်းနေတဲ့တင်နန်းယူချာလေးပတ်သက်ပြီးတော့စဉ်းစားခဏလို့ရှိရင်ကျွန်တော်မကြခင်မှာတင်နန်းယူချာလေးပတ်သက်ပြီးတော့ဗီဒီယိုလေးတစ်ပုဒ်လုပ်ဖို့ရှိပါတယ်။ဆိုတော့ကျွန်တော်ရဲ့ channel လေးကိုဆက်လက်ဆက်တည်ကြပါဦး။ဆိုတော့ကျွန်တော်ဒီနေ့မှာခက်ခဲနေတဲ့ GD ဘာသာရပ်တွေကိုဘယ်လိုမျိုးလွယ်ကူအောင်လုပ်ရမလဲဆိုတာကိုကျွန်တော်ဝင်ရောက်ပြတာဖြစ်တယ်။အဆုံးထိကြည့်ရှုပြီးတဲ့အတွက်လည်းအားလုံးကိုအထူးကျေးဇူးတင်ပါတယ်။ See you in the next video.